18ရက်တလ95ရန်ကုန်မြို့အမှတ်108 29ရက်ကွယ်တကုံမြို့တဲ့မြောက်ပိုင်းဦးသိအောင်တို့ဦးတမီဆရာမဒေါ်ရင်ရမွှေးဤနေတွင်ဆရာတော်ဦးဇော်တိကကြွရောက်ဟောကြားတော်မူသောတရားတော်ဖြစ်ပါသည်အမြဲတမ်းတတိနဲ့နေဖို့ပဲကြုံတိုင်းကြုံတိုင်းပြောတာနော်ဒီအကြောင်းအရာကယူသွားတယ်လို့မရှိပါဘူးယူသွားရင်လည်းမကောင်းဘူးနော်ကတော့မှမယိုးနေတဲ့အကြောင်းအရာဖြစ်တယ်။အင်တာရေးကြည့်တဲ့အကြောင်းအရာဖြစ်တာ။အခုတိလာယူတဲ့ခါမှာသတိထားမိရလား။အေးအဲ့ဒါရေးကြည့်တယ်နော်။အချိန်တိုင်းအချိန်တိုင်းသတိရှိဖို့တဏ္ဍာလောက်လေ့ကျင့်လို့ရအောင်။အဲ့တော့အရင်တုန်းကလည်းတရားအထုတ်ခြင်းအောင်တရားထုတ်ရတဲ့အကျိုးနဲ့ရိုးရိုးလေးနေ့စဉ်လေ့ကျင့်လို့ဖို့တရားဖို့တရားထုတ်ဖို့အနည်းလမ်းတွေကိုပြောခဲ့ဘူးတယ်။အဲ့ဒီပြောပြီးတဲ့နောက်ပိုင်းမှာလည်းပဲတချို့တက္ကသိုလ်မှဒီတော်တော်ပဲကျွတ်ကျွတ်ဆဆအထောက်ကြပါလေအထောက်ကြလို့တဖြည်းဖြည်းတော့တိုးတက်မှုရှိနေတာကိုပြောပြလို့သိရတာအံတဝန်းတာပါလေချက်ချင်းကြီးတော့မတိုးတက်ဘူးနော်အဲ့ဒါတခုလည်းသဘောပေါက်စေချင်တာတရားနဲ့ပတ်သက်ပြီးတော့လည်းပဲလောဘကြီးလွန်းလို့ရှိမှန်းတလောက်မဖြစ်ရင်မဖြစ်တတ်ဘူးစိတ်ဆင်းရဲတတ်တယ်နော်ဒေါမနတာဖြစ်တတ်တယ်စိတ်ပြက်တတ်တယ်ကိုယ့်ကိုယ်ကိုယ်လည်းပဲအချိန်သေးသွားတတ်တယ်ငါမတို့တက်ပါလားငါမဖြစ်တော့ဘူးထင်တယ်ဒီစိတ်ဓာတ်ချတတ်တယ်နော်အမှန်တန်တိမ်မွေးခက်ခဲနေနေတယ်လို့ဖြစ်ပါတယ်အပြောလွယ်တယ်လို့လုံးမလွယ်ပါဘူးအဲ့တော့အချိန်အများကြီးပေးပြီးတော့တဖြည်းဖြည်းတဖြည်းဖြည်းနှစ်ရှည်လာများလေ့ကျင့်သွားရမယ်လို့ဖြစ်တယ်ဆိုတာကိုသဘောပေါက်စေချင်တယ်အခုခက်ကဟိုလူတွေကရှေးခက်ကတော့စိတ်မရှည်ကြဘူးလို့ထင်တယ်ဘယ်ဟာမဆိုမြန်မြန်ပဲ rush တိတ်လောက်ချင်တယ်ပညာရေးဆိုလည်းပဲမြန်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 ဖြတ်လန်းရတယ် rush အဲ့တော့ incubation period ဆိုတာမရှိတယ်လို့ဖြစ်နေတယ်နော်အဲ့ဒါတော့ဒီဒီကကြီးကတော့ပိုသိမယ်လို့ပဲသူကတက်တူမှာဆရာလုပ်ခဲ့တော့အကြောင်းအရာတစ်ခု idea တစ်ခုသို့မဟုတ်လည်းပဲအလေ့ကျင့်တစ်ခုဟာသူဖြည်းဖြည်းချင်းလေ့ကျင့်ပြီးတော့တစ်ခါတလေအချိန်နည်းနည်းပေးရတယ်သူစိတ်ထဲမှာပဲဒီအကြောင်းအရာရင့်ကျက်လာဖို့နော်ဒီ incubation ဆိုတဲ့စကားလုံးဟာနေရာတော်ဘာမြတ်မှာတုံးလို့ရပါလေ။ဟိုယောဂဖြစ်တဲ့ခါမှလည်းဒီလိုပဲယောဂပူကခန္ဓာကိုယ်တက်ဝင်လာပြီးချက်ချင်းယောဂလက္ခဏာမပြအောင်။သူအကြာကြီးခန္ဓာကိုယ်မှာနေပြီးတော့ပွားနေသေးတာ။နောက်မှလက္ခဏာပြရတယ်။အဲ့ဒါကိုလည်းပဲ incubation လို့ခေါ်တယ်လို့။အကြောင်းအရာ idea တခုအတွေးခေါ်တခုအယူဆတခုဟာကိုယ်စိတ်ထဲရောက်လာတဲ့ခါမှာချက်ချင်းတည်းသဘောမပေါက်နိုင်ဘူး။ဒီတရားထုတ်တယ်လည်းဒီလိုပဲ။ချက်ချင်းကြီးမဖြစ်နိုင်ဘူး။နည်းနည်းလေးချိန်ပေးပြီးတော့လေ့ကျင့်ယူပါလေ။တော့ကိုတက်ကတူကဆရာကြီးတယောက်ကလည်းပြောလဲဆိုတော့ခုစာတွေကိုမြန်မြန်သင်ရတဲ့အတွက်ကြောင့်အကြောင်းသားတွေမှာ idea တခုအတွေးခေါ်အယူဆတခု theory တခုဟာတဖြည်းဖြည်းချင်းစိတ်ထဲမှာအကောင့်ထဲပေါ်လာဖို့ရအချိန်မရဘူးဒါတခုမကြည့်ညက်ခင်မှာနောက်တခုမြန်မြန်တွန်းပြီးတော့သင်ရတာပေါ့နော်ဒါတော့ဘယ်သူမှအပြည့်တင်တာမဟုတ်ပါဘူးနော်အချိန်နေရဒီလိုပဲလုပ်နေရဒီလိုပဲဖြစ်နေတယ်တိုးတော့ incubation period မရှိတဲ့အတွက်ကြောင့်အဲ့ဒီသူတို့သိရတဲ့အကြောင်းအရာမကြည်ညက်ဘူးစိတ်ထဲမှာမပိုင်ဘူးငါကသိထားတဲ့အကြောင်းအရာနဲ့ဆက်ဆက်ပြီးတော့ပင်ကိုဖြစ်မလာဘူးမြန်မြန်သိပြီးမြန်မြန်မိတယ်အဲ့ဒါကိုနည်းနည်းသဘောပေါက်စေချင်တယ်ဟိုတချို့တရားဓမ္မတွေကမြန်မြန်တုတ်တက်ချင်နေတော့သူတို့ထင်တယ်လို့မတုတ်တက်ကမှနည်းနည်းစိတ်ပြည့်ကြတာညင်ညူကြတာလည်းကြားရအောင်ဒါပေမဲ့တိတိကျကျတရားနဲ့ပတ်သက်ပြီးတော့သူတို့ ਨੇ နေမြန်ကြည့်တဲ့အခါကျတော့သူတို့အတိအမြင်လေးတွေပို့ပြီးတော့တိကျလာတာဆူးရလာတာလေးတွေကတော့တွေ့နေရတယ်ပို့ပြီးတော့ရှာဖြစ်လာတယ်ပို့ပြီးတော့တိကျတယ်ပစ္စုပန်ပို့ပြီးတော့တဲ့လာတယ်တဖြည်းဖြည်းတော့တိုးတက်နေတာလို့တွေ့ရတယ်အရင်တုန်းကပြောခဲ့တဲ့အကြောင်းအရာတွေအများကြီးရှိပါတယ်ဒီနေ့ပြောချင်တဲ့အကြောင်းအရာကအဲ့ဒီအရင်တုန်းကပြောခဲ့တဲ့အကြောင်းအရာကိုဆက်ပြီးတော့ဖြည့်ပေးလိုက်တဲ့သဘောပါပဲနော်ပုံချမ်းပေါ်ပြီးတဲ့နောက်မှာနည်းနည်းအမှုစိတ်လေးတွေထပ်ပြီးတော့ဖြည့်ရတယ်လို့ပါအဲ့တော့အဲ့ဒီအကြောင်းအရာလေးကိုပြောပို့ရမှာမိကွန်းလေးတစ်ခုနဲ့စလိုက်ခြင်းနဲ့လူတွေရဲ့အခြေနဲ့အင်အားကိုအများဆုံးဖြုံးတိပစ်နေတဲ့အရာဘယ်လိုအရာမျိုးဖြစ်မယ်ထင်တယ်လဲလူတွေရဲ့စိတ်နဲ့လူတွေရဲ့ခန္ဓာကိုအများဆုံးညှို့နှွမ်းသွားစေတဲ့အရာထိခိုက်ပင်ပန်းသွားစေတဲ့အရာဘယ်လိုအရာမျိုးဖြစ်မယ်ထင်တယ်လဲဟုတ်ပြီဒီကကြီးတော်တာပဲဒီကကြီးဖြစ်တဲ့တဲ့အရာဘယ်လိုကြောင့်အဲ့လိုဖြစ်နေတာလဲတော်တာဖြစ်နေတယ်ဟုတ်ပြီဟုတ်ပြီနော်ဒီကကြီး ဒ
ဒါတော်တော်လေးပဲဒီတရားနှစ်ပတ်သက်ပြီးတော့စိတ်ဝင်စားမှုရှိလို့စူးစမ်းမှုရှိလို့လည်းပဲသဘောပေါက်နေတာပါပဲเนาะဒီလိုမိကုန်းလေးတွေဟာဖြေတက်တဲ့လူဖို့တော့လည်းထင်ရတယ်เนาะမဖြေတက်တဲ့လူဖို့ဆိုရင်တော့ဖြေရှားဖို့တော်တော်နဲ့မလွယ်ဘူးเนาะတော့ဒေါသအမြန်ထိခိုက်တယ်เนาะအဲ့တော့ဒေါသဘာကြောင့်ဖြေရတာလဲလောဘကြောင့်လို့ပြောပြီးပြီเนาะကိုဖြေချင်တာမဖြေရတဲ့အခါမှာကိုလိုချင်တာမရတဲ့အခ
ခြင်းပါလေ။ဒါလူတွေရဲ့ခန္ဓာကိုယ်ထိခိုက်စေတာလူတွေရဲ့စိတ်ကိုထိခိုက်စေတာမှာတခါတည်းဟန်ကြုံတွေ့ရတဲ့လောကဓာတ်ကြီးကြီးကျယ်ကျယ်ကြောင့်ထိခိုက်သွားတာမျိုးကဖြစ်တော့မှာတော့တော်တော်ပင်မမ်းမိလေ။ပြင်းပြင်းထန်ထန် damage မဖြစ်ဘူးလို့ဆိုတယ်နော်။နည်းနည်းတော့ဖြစ်တယ်နော်။အဲ့တော့ psychology မှာလည်းသူတို့ test မြင်မြင်လုပ်ကြည့်တဲ့ခါမှာကိုချစ်တဲ့ခင်တဲ့လူတွေနဲ့ကွဲပွားသွားတာတို့ကိုချစ်တဲ့ခင်တဲ့လူတွေတည်ဆုံသွားတာတို့တခါတည်းအလုတ်ကင်နဲ့ပတ်သက်ပြီးတော့လက်ရှိအလုတ်ကင်အစင်မပြေလို့အလုတ်ကင်တစ်ခုပြောင်းသွားတာတို့ဒါတွေကတိတ် stressful ဖြစ်လို့ခေါ်တယ်သူတို့ stress ကိုအမျိုးမျိုးတိုင်းတာတာပေါ့နော်ဒီ stress တွေကဒီမှာတော့ဟို 70% 80% လောက် damage ဖြစ်တယ်ဒါပေမဲ့နော်ဟိုဖြစ်တော့မှာတော့ intensity က 70 80% လောက်ရှိတယ်အဲပုဂ္ဂိုလ်ကိုယ်တိုင်အသက်တည်ရတာဆိုရင်တော့အဲ့ဒါတော့ 100% ပဲလို့ဆိုရမှာနော်တော်တော့ကိုယ်တိုင်းတည်သွားတာကိုတော့ကိုယ်တိုင်းမကြုံဘူးအရင်တုန်းကဖြစ်ခဲ့ဘူးတာဒါကိုမသိတော့ဘူး experience တခုအနေနဲ့ခံစားလို့မရဘူးเนาะအဲ့တော့လူတွေကိုအများဆုံးနေ့စဉ်ပြင်ပန်းသွားစေတာခန္ဓာကိုယ်မှာလည်းပဲထိခိုက်စေတာစိတ်မှာလည်းထိခိုက်စေတာဘယ်လိုကိစ္စမျိုးလဲဆိုတော့နေ့စဉ်ကြုံတွေ့နေရတဲ့စိတ်မကြည်လင်စရာစိတ်ညစ်စရာစိတ်နှောက်စရာစိတ်ရှုပ်စရာเนาะဒါတွေကိုစကားလုံးအမျိုးမျိုးနဲ့ကိုယ့်အကိုကိုဖော်စီကျင်တာနော်စိုးရိမ်တာပူပန်တာကြောက်တာအားငယ်တာစိတ်ညစ်တာစိတ်ဆိုးတာစိတ်တူတာဒါတွေအကုန်လုံးကဒေါသတွေကြီးပဲနော်အင်းဒေါသဖြစ်တာစိတ်တက်ကြတာဒါလည်းဒေါသပဲနော်စိတ်တက်ကြတာကဲစိတ်ရှုပ်တာစိတ်မကြည်လင်တာဒါတွေအားလုံးကအချိန်နဲ့အင်းအားကိုအများကြီးကုန်သွားစေတယ်လူရဲ့ရုပ်ရည်အစင်းကမှပျက်စီးသွားစေတယ်ရုပ်ရည်မှမကြည်လင်ဖြစ်လာတယ်ကျမကြီးအများကြီးထိခဲ့စေတယ်ဒါတော့အဲ့လိုဒေါသဖြစ်ရတာစိတ်မကြည်လင်ရတာအကြောင်းရင်းတွေရှာမယ်ဆိုရင်ရိုးရိုးလေးပါပဲနော်လိုချင်တာမရတာဒါတော်တော်ရှင်းပါတယ်လိုချင်တာကလောဘမရတာကမကြည်နှံ့မှုဖြစ်စေတဲ့အကြောင်းနော်အဲ့ဒီမရတဲ့အတွက်ကြောင့်ဒေါသဖြစ်တာပဲလှုပ်ချင်တာမလှုပ်ရတာအဲ့ဒါအခုခေတ်မှာလည်းအဲ့ဒါမျိုးမကြည်နှံ့မှုတွေအများကြီးများတယ်ကိုယ်အလုပ်တစ်ခုကိုလှုပ်ချင်တယ်လုပ်လို့မဖြစ်ဘူး frustration အများကြီးများတယ်အထူးသဖြင့်လူငယ်တွေမှာအများကြီးဖြစ်ပါတယ်ပြောလုံးနေကြအလုတ်ကအစင်မပြေလို့ဒီလုတ်ကိုဖျက်လိုက်ရပြီးတော့နောက်အလုတ်တစ်ခုလောက်ရတာပြောင်းလဲမှာเนาะချင်းမုန်းခံရင်တာကြောင်းလည်းပဲမရလို့ရှိရင်ဒေါသဖြစ်တယ်เนาะချင်းမုန်းခံရင်တာကဘာပြောမလဲလောဘတစ်မျိုးပဲเนาะကိုယ့်လူများအထင်ကြီးတာလိုချင်တယ်ဒါလည်းလောဘเนาะပြီးတော့ကိုယ့်သူများယူတည်တာလေးစားတာလိုချင်တယ်ဘာပြောပြောဒါလည်းလောဘပဲเนาะပြီးတော့သာသမီးအဆက်ကိုပြောတဲ့စကားကိုနည်းနည်းသူတို့မနာခံမှုဆိုရင်မိဘမှာစိတ်တူပြီเนาะအဲ့တော့တချို့မိဘတွေလည်းပြောတယ်ခုခေတ်သားသမီးတွေကပြောရဆိုရတာတော်တော်ခက်တယ်နော်နားမထောင်ကြဘူးဒါလည်းပဲသူတို့နားမထောင်ကြတာအကြောင်းလည်းအမင်းမရှိပါဘူးတခုကလည်းပြောရမယ်ဆိုရင်ခုခေတ်မိဘနဲ့သားသမီးဟာထိတွေ့ရတဲ့အချိန်တည်းပါတယ်သားသမီးရဲ့ဘဝသားသမီးရဲ့ခံစားချက်ကိုလည်းမိဘတွေမသိကြဘူးမိဘတွေရဲ့ဘဝနဲ့မိဘတွေရဲ့ခံစားချက်ကိုလည်းသားသမီးတွေမသိဘူးနော်အခုရန်ကုန်မှာတွေ့ရတဲ့ဒကာဒကမတွေနဲ့သူတို့ရဲ့သားသမီးတွေကြားထဲမှာဖြစ်ပေါ်နေတဲ့ပြဿနာတွေအခက်အခဲတွေဟိုလာတိုင်ပင်ကြလို့ကြားရတာမှာဒီလိုကိစ္စတွေတော်များတယ်ဆိုတာတွေ့ရတယ်။သားသမီးတွေကလည်းမိဘတွေကငါတို့ကိုချစ်မှချစ်လားဆိုတဲ့တရားရှိတယ်။မိဘတွေကလည်းပဲကိုယ့်အလုပ်နဲ့ကိုယ်နေကြတာဆိုတော့သားသမီးတွေရဲ့ဘဝကိုသိစိတ်မွန်စားကြဘူး။ကိုယ့်ခေတ်ကအတန်းလည်းပင်ပန်းနဲ့ခေတ်ကိုအဲ့တော့အထင်လွဲမှုတွေဖြစ်တယ်။သားသမီးရဲ့စိတ်ထဲမှာလည်းပဲအထီးကျန်ပုံမဲ့တယ်လို့ဖြစ်နေတာမျိုးတွေလည်းပဲတော်တော်များများပြောပြလို့သိရတယ်။အဲ့တော့မိဘရဲ့အမိတ်ဩဇာအာဏာကိုသားသမီးရမခံတဲ့ခါမှလည်းပဲမိဘစိတ်မှာအမှန်စိတ်ဆိုးတယ်စိတ်လည်းထိခိုက်တယ်နော်ငါတို့ကငါတို့သားသမီးတွေကအတိမမပြုတော့ဘူးနေရာမပေးတော့ဘူးလို့ဒီလိုထင်တာဘူးလူကအတိမပြုတာခံကျင်တယ်နေရာပေးတာလိုချင်တယ်အဲ့လိုအတိမပြုတာခံဖို့နေရာပေးတာကိုရဖို့ပဲနီးမြင့်မြင့်နဲ့ကြိုးစားနေကြတာသူပတ်ဝန်းကျင်အတိုင်းဝိုင်းမှာအတိမပြုတာနေရာပေးတာလေးစားတာယုံကြည်တာခံရတဲ့လူကသူ့စိတ်ထဲမှာအားရှိတယ်နော်သူတမျိုးပျော်တယ်ကိုယ်ပဝန်ကျင်ရဲ့အသိမှပြမှုလေးစားမှုနေရာပေးမှုကိုမရလို့ရှိရင်ဘယ်နဲ့နေမလဲစိတ်အားငယ်တယ်နော်ဒါဆိုဒီလိုအသိမှပြမှုကိုရဖို့ကိုနှီးမျိုးစုံနဲ့ကြိုးစားကြတာဂုံရှိအောင်ကြိုးစားတယ်ရာထူးရှိအောင်ကြိုးစားတယ်ဘွဲရှိအောင်ကြိုးစားတယ်လှုပ်ပြတယ်ဂိုင်ပြတယ်အဲ့လိုပေါ့နော်အဲ့တော့ဒီနေ့အဲ့ဒီလူအားတွေကိုမလုပ်နိုင်တဲ့ခါကျတော့အသိမှပြမှုမရတဲ့ခါမှာ
em đang xây xin đoạt rồi rồi lúc nãy bao nhiêu tiền sẽ sang mua xin đấy biết là chú biểu hụ xin bộ em đang gì bảo đấy bao nhiêu tiền thì mà biểu mua nhà rồi đấy sẽ có em đang chỉ định chăn thả gì đấy ăn gì đấy thông thường đây cũng được xin đâu cả mà lúc ấy biết thả rồi nó ô tôi đây đầu này đoạt này đấy thì chú nhà này giờ rồi bao nhiêu tiền em đang kiếm qua rồi này là bao bấy ấy chỉ mà tôi lúc mà đâu lúc mà xây xin mua mới xin đã đâu mà biểu mới xin tôi nên đi xe để đi cả mà đang là tôi lúc em đang mà chỉ ngồi để lì ra đấy tìm mà biểu đấy đã có cả yo no mu sa sa mu da mya mya ma shi be me adi ma pi mu yo di mu le sa mu go ro ya ni da be a lu ba mu lu shin ye ne mya lu shi le be depression no ba lu phit la de a ku ti chu di ga yi de ma yi di ma si bwa yi a sin ma pi u ti chu le a lu kan ga mi pin sin yi twa de a lu yi twa de ka ma tu lu ko tu lu tait a ya ma yauk do bu a do mu win do bu lu di lu thin la de ta tami de ya sa tait ma le sa do bu ma tai pin do bu lu thin la de khe kha chi ni ga le pyaung le twa ni do ti chu lu yi de ya khe chỉ nên béo lên đoạt đầu, tiêu mà lại này, mà lại này rồi ta tìm đi gì mà lại, thì đi vào chân nhà mà pin này, mà pin này rồi ta tìm đi ra là về, chân nhà này mà đau đầu mà này, mà đau đầu rồi mà cháu nó miếng miếng xịn mà xây miếng xịn gì nào lại bám vào vậy, suy nghĩ sao được, tiêu bị đấy, tại vì chân nhà mà đau, chân nhà pin là về, đi chân nhà đây mà lâu, rồi ta tìm đi ra tiêu đấy, khi chỉ nên béo nó vào đi, nó lúc khi giờ đó, béo rồi béo là về, tại vì tôi béo rồi lâu rồi mà phiền. Ở đây luôn cái sao đấy đi mua là đi ra sao nó xây thêm mà xin để bên mang này đồ mình ăn ta đi phết đấy chơi rồi mà chơi mình ăn người phết đấy rồi ở luôn cháu xây đại nhà khăn nào cũng nhà đi nhà gì cũng nói đấy nó mấy bà đấy là bé đã mi đi mà bé đến này khôn gì mà bé già là gì đấy đã mi đi bùa chú cảnh thà đấy ở đó là bé à cháu nhà gì mà nó cháu nó khu gà đó đã mi đi cũng bây giờ gì đã lấy bà đấy ngã đôi tôi luôn luôn là lúc chừng nào lúc bảo lúc không biết là lúc gì tôi nói mà tin rồi lúc lên này lúc trên này khi chừng nào khi này mà đi tôi đâu nghe lý thế cả ta mới được lúc là tôi có sinh ra bữa lúc ấy cái người đàn ta đi xem ông biểu dụ biểu thằng làm cái gì thế nên là xe lao gì tôi nói mấy nhà mà con số của sinh ra của bạn tung tập bữa tôi nói wow đang mua xe đi đáp bài rồi cái lý điều nghe lý thế cả lý trình bị bộ máy lừa nó rồi cái lý điều tôi bỏ tháp bữa mẹ đã nhận được mà lúc gì đi ạ, mình bảo sống sinh ra bì đấy, sống chết bì đấy. Bà mình số ta đã mi đi, giờ bảo mà, ở đây sẽ cái gì? Biểu diễn nào, lúc biểu diễn nào, chú cháu là phải chiến luôn luôn. Nhận được ở đây sẽ lại lúc bì đấy, ta đi mà lúc không biết đâu. Ta đã mi đi, tôi lúc bảo tôi lúc khai khai cái, tôi hát tôi dùng cái gì mà xíu rồi, lúc phải đoạt đấy. Ở lúc chồng tôi lúc mà xíu đấy, sinh ra đi à, thua mà nào. Sinh ra đặt đặt, vui bận đặt đặt đi là phải, ai chiến đi à, thua mà nào. Rồi mi ba đi à. Chỗ cái mà thà lối xin, tôi nói tôi xin ra đây cảm ơn, tao bảo mình trả về này, mà vậy thì lâu mi đấy. Đại lý chủ tiệm nhiều miếng bơ, cũng khé mi bảy ha, ta mi điều nghe lý đấy à, sao bơ, tôi nói tôi xin ra đảo, làm phun bê bút tiền này nó, nghe lý đấy cả, tôi nói xây mà phiền này đâu, tôi nói tôi chỉ bơ, tí ảo, tôi đi bên thằng điều ảo, át thâu đảo, để chỉ lâu bê mình xin, tôi đâu miếng miếng mà, cái lý đấy tôi nói tôi xin ra rồi, cái lý đấy là về, lưu chi đấy, lý ra mu dùng chi mu lưu chi nào nó. Rồi mấy bác ngã đôi lê ra đấy, dùng chỉ để đâm mũi thay đấy, xây chà đấy, ác cú đấy. Ở lúc hàm yêu, giả đó bị sụn. Tụt tụt đó cũng sinh ra đấy, nó. Đã phô nhĩ đi phô nhĩ của đàn cái đấy này, thi tuyển muốn đi sang muốn nhảy xí vào. Tụt đấy, tụt mày lại nhảy xí đấy, tụt bé lại nhảy xí đấy. Rồi tụt đó bảo yên yên đi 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 cha, suy nghĩ gì đấy không à? Tụt đó mà cao nhìn gì nhảy xí đấy tụi à? Bây giờ đấy cả tụt đó lê ra, bữa tụt phi lăn ra lê đi phô bữa, áp bị đó mà sụn. Tụt đó cũng chú ra là đấy. Em đang thấy đấy mà đấy. Khali đã nói gì là ông cao, tôi đâu có để làm biểu này. Cú bùa ông cụ đang ngồi ở đó, nghe thấy đang ngồi không? Tôi đâu nói lại ông biểu biểu đâu, cú bùa ông cụ đang ngồi ở đó, cú ông cụ sinh ra rồi, cú ông cụ sống phía đó. Lúa đã có nhị sinh ở biểu bên này, thế mà nhà này cái đó sống phía biểu rồi, sống phía biểu chỉ luôn không bù. Tôi chưa nhà đi mà, cú chạy này, tôi chạy, tôi mà không, cú khen này, tôi khen được. Rồi bây giờ chỉ cần biểu lại là rồi, chỉ mà mình thi cái bút sổ, mình mà chạy đà luôn, chuyên gia cần nó khu vực bên này đó, nhà mà im thì cái gì nhé, ở trên thì là công ty khác, mà thì cái gì nhé, ở đó cả luôn chạy đà luôn à, ở lối xuống đó, tôi đào một đường, biết như thế nào, ở lối cả mà đi cái này, tôi rồi cũng xin ra đấy, để chú học biết ở lối không biết lại mà, còn đường tôi nhà lối đường mà về đấy, ở đó bao giờ lại xuống đó, nhìn lên đây xin ra cái một đi luôn, rồi, cú, tôi nói rằng ông mà. Mì bán đã đi
ဒီလိုသဘောထားကိုယ်လည်းမှုရက်မှုပတ်တတာခဏခဏကြားရမိဘတွေကသူတို့တာသမီတွေခေါ်လာတယ်ခေါ်လာပါတပည့်တော်တာသမီကိုဆုံးမပါဗျာလာအပ်တယ်နော်အဲ့တော့တော်တော်ပြောရခဲ့တော့လားဆုံးမတယ်ဆိုတာဘာတွေပဲလဲမင်းတို့မိဘစကားကိုတော်တော်မသိနာခံပါလို့ဒီလိုပြောပြလိုက်ရမှာလားဒီဖုန်းကြီးကတော့အဲ့လိုပြောမယ်ဆိုမဟုတ်ဘူးနော်ဒီဖုန်းကြီးကဘယ်လိုပြောမယ်ဆိုကိုဘွားကိုတန်ဖိုးထားပါကိုဘွားကိုအကောင်းဆုံ
လမ်းညွှန်ပေးလိုက်တာပေါ့နော်အဲ့ဒါလို့စိတ်မကြည်လင်စရာတွေဟာလူတိုင်းရဲ့ဘဝမှာနေ့စဉ်ချုပ်တွေ့နေရတယ်တနေ့တနေ့လည်းချုပ်တွေ့ရတာတွေဟာနေမှာပေါ့အဲ့လိုများများလို့လေလူများများနဲ့ဆက်ဆံလေးတွေဒါများများတွေ့ရလေလေပဲကိုယ်အိမ်ထဲကိုနေတဲ့လူကတော့ဒါတွေ့ရမှာမဟုတ်ပါဘူးနေမှာပေါ့လေဒါတော့မှမိသားစုနဲ့တော့တွေ့ရဦးမှာအပြင်ထွက်မယ်လုပ်ငန်းကြီးကြီးလုပ်မယ်လူအများကြီးနဲ့တွေ့မ
ွဲမယ်ဆိုရင်ဘာဖြစ်လဲအမတန်ပဲမှန်းတော့မှာနော်အမတန်ပဲမှန်းတော့မှာဒါကြောင့် aggravation is an ever present threat တမင်တကအင်္ဂလိပ်လိုလေးတွေမှတ်စုလေးတွေရေးထားတာပါဒါလေးကိုအခြေခံကြောရိုးဖြစ်နေထားပြီးတော့အတိတ်ပဲဖြစ်ပြောသွားပို့ရတချို့တကဓမ္မတွေကလည်းဟိုနှစ်မျိုးဖြစ်နေတယ်ဓမ္မပိဋကဓမ္မတချို့ကလည်းအရှင်ပြားဟောတဲ့အခါအင်္ဂလိပ်လိုကြီးများလုံးလို့တပည့်လိုနားမလဲမကြိုက်ကြဘူးတချို့ကြတော့လည်းအဲ့လိုအင်္ဂလိပ်လိုလေးပါတဲ့တချို့တပည့်လိုကောင်းကောင်းသဘောပေါက်သွားတယ်ဆွဲသွားတယ်အဲ့တော့နှစ်မျိုးဖြစ်နေတဲ့အတွက်ကြောင့်သိခံကြဖို့တော့ပြောရမှာနော်အင်္ဂလိပ်လိုနားမလဲတဲ့တချို့ဓမ္မကြီးတွေဓမ္မကြီးတွေကတော့ဓမ္မလိုအတိတ်ပဲဖြစ်ပြောတဲ့ထက်မှာလိုအပ်တာတွေအတိတ်ပဲဒီကုလုံးပါပါတယ်ဒါ aggravation ဆိုတာကအဲ့လိုစိတ်မကြည်လင်စရာကိစ္စလေနော်။ပတ်ဝန်းကျင်မှာ is an ever present threat နော်။ threat ဆိုတာကိုယ့်ကိုအန္တရာယ်ဖြစ်စေတာထိခိုက်စေတာနော်။အများအားရှိနေတယ်။ဟုတ်တယ်လားမဟုတ်ဘူးလား။ဟုတ်တယ်နော်။အဲ့ကိုယ့်စိတ်ကိုဟိုမခံကြင်အောင်ဆင်းရဲအောင်နောက်အောင်စိတ်တူအောင်အဲ့လိုလုပ်နေတဲ့ကိစ္စတွေကနေ့စဉ်ပတ်ဝန်းကျင်မှာရှိနေတယ်။ It is a companion you have to learn to handle.And to live with. Hello, say to Zia, say me, Zia. It's a lady. Mira, she a good job. Dabu, Belu, Kang, to Yama, Surabu. What Milan Shayam. I give it to Peshalu Yama, Surabe, Payama. K. Belumia was saying, learn to live with. Do never Pioni Doyama. Loga ya, who sit danger, Pion, Jutin Pan, D. Tabro, Ku Alago, some Pioni Ramaho.သူဟာသူဖြစ်ရှင်တယ်လို့ဖြစ်နေတဲ့လောကကြီးဒီထက်မှကိုကမွေးဖွားလာတာကိုကဒါကိုနားလည်ပြီးတော့ adapt လုပ်နေသွားမှာပဲအဲ့တော့ဒေါသဖြစ်တဲ့ခါမှာစိတ်မတည်ငြိမ်မှုတွေအများကြီးဖြစ်တယ်စိတ်ရောက်ရက်ခတ်တယ်စိတ်တူတယ်အဲ့တော့ less aggravation means less unrest and less rushing အဲ့တော့စိတ်တူတာနည်းသွားလို့ရှိရင်စိတ်တည်ငြိမ်မှုပိုရှိလာနော်စိတ်မငြိမ်သက်ဘူးဟာနေသွားမယ်အဲ့တော့စိတ်တူတဲ့လူဟာစိတ်တူတယ်ဆိုတဲ့ကိုကစိတ်မရှိဘူးဆိုတဲ့အတိအပြေပါနေပြီနော်အဲ့တော့ဘယ်အရာကိုဖြစ်ဖြစ်သူကအရင်စလိုလုံးမိတတ်တယ်မှားတတ်တယ်နော်စကားတွေလုံသွားတတ်တယ်အဲ့တော့ဒေါသဖြစ်စရာစိတ်တူစရာစိတ်မကြည်စရာ ਨੇ တွေ့တဲ့ခါမှာကိုယ်စိတ်ကိုအရင်ကိုယ်တရားကြည့်လိုက်ပါတတိလေး ਨੇ ကြည့်လိုက်ပါနော်အရင်လည်းပြောခဲ့ဘူးတယ်ပါဠိလိုဆိုရင်ဘုရားဥဒ္ဒတာတဒေါသံဝါစိတ်တံတဒေါသံစိတ်တံတိဝဇာနာတိဒေါသနဲ့တကွာဖြစ်သောစိတ်ကိုဒေါသနဲ့တကွာဖြစ်သောစိတ်ဟူ၍တိဤဒီထက်ယူအောင်အဓိပ္ပာယ်ပြန်ရင်တော့ဒေါသစိတ်ကိုဒေါသစိတ်ဟူ၍တိဤဒေါသစိတ်ကိုလို့ဆိုလိုက်ကြတယ်ကနော်ငါဒေါသကိုလို့အဓိပ္ပာယ်မဆိုလို့ဘူးနော်ငါမပါဘူးအဲ့တော့ဒေါသကိုကြည့်တတ်တဲ့အလေးချင်းကိုမမြန်လို့လို့ရှိရင်တခါတလေဒေါသစိတ်တူလို့နည်းနည်းလေးပေါ်လာနေမြင်နေချက်ချင်းအဲ့ဒါကိုမြင်နေတဲ့ခါမှာကိုကမဖန်တီးပြီးနေဖြစ်လာတယ်ပါလားဆိုတော့ကောင်းကောင်းသိတယ်တော်တူလို့မကြတဲ့အာရုံလေးတစ်ခုနဲ့တွေ့ရတဲ့ကြောင်းဘုံငင်းဒေါ်လာလေးတစ်ခုကပေါ်လာတယ်နော်အဲ့လိုမြင်လိုက်တဲ့ကံမှာဒီဒေါသဟာငါမဟုတ်ပါလားဆိုတာပိုရှင်းတယ်တော်ဒေါသနဲ့ငါနဲ့တခြားစီဖြစ်သွားရင်အဲ့ဒေါသကို handle လုပ်ရတာအင်တန်လွယ်သွားတယ်နော်အဲ့ဒီတစ်ခုကိုသဘောပေါက်ဖို့အင်တန်ရေးကြည့်တယ်ဘယ်လိုကိလေသာဖြစ်ဖြစ်ငါဆိုတဲ့တက္ကရာတ္တိအထောက်ပံ့ကိုရရင်အာပူကြီးတယ်ငါဆိုတဲ့တက္ကရာတ္တိအထောက်ပံ့ကိုမရလို့ရှိရင်သူတိတ်အာမကြီးဘူးနော်ချင်းကြောလည်းမရှိဘူးဖြစ်တဲ့အင်အားလည်းပဲသိမကြည့်ဘူးမြန်မြန်နဲ့ပြေးသွားတယ်နော်အဲ့တော့ဆွေးနေတဲ့ပူပန်တာလည်းဒေါသလိုနော်ဒေါသဆိုလည်းလို့သူတစ်ပါးကကိုယ်ကိုဟိုမခံချင်အောင်ပြောတာတခုတည်းလို့ဒီလိုမြူစတင်နော်
ကိုကြာမှာရင်းနဲ့ပတ်သက်တာဖြစ်ဖြစ်အလုပ်ကိုင်းနဲ့ပတ်သက်တာဖြစ်ဖြစ်တကုတ်ခုနဲ့ပတ်သက်ပြီးတော့သွားကဖြစ်နေတာစိုးရိမ်နေတာဒါတွေအားလုံးကဒေါသပဲဆိုတော့အဲ့ဒေါသဖြစ်တဲ့ကံမှာကိုခန္ဓာကိုယ်မှာဘယ်လိုခံစားရတယ်လဲအဲ့ဒါလေးကိုတရားကြည့်ပါခန္ဓာကိုယ်ပူလာတယ်ချွေးတွေပြန်လာတယ်အသက်ရှူတာမြန်လာတယ်နှုတ်နေခုံးလာတယ်အဲ့ဒီအချိန်မှာစိတ်ကလည်းမငြင်းတဲ့အ
You have fewer fears and fewer worries. Dosa nezalu sih, jauh dah le nezalu. Mana jauh dah le dosa apa? Worries kalau tua kalau dah le dosa apa? Eh dosa apa dah? Uti dah, mihalah lili, jauh dah suih na, tapi bini lah lili. Suih na, uti lili, suih na nezalu lili. Ada dek le tu le cima beti me. Ku, tapi ni dekari kemari sebab orang mihalah apa nak jauh ni beti, engineer ni mihal. Terus mah. ตาวนี่อมายอยู่ท่าแล้วเดี๋ยวละเว้ยเบลอมามั่นท่าได้เฉยมันบ่ปีอเมียนตาร์เก็ตเด็ดกะลงตัวราจีไปอมายเราเนาะโลจีเนี่ยปิสีอมายเราโลตมาอมายเราซะดิเปิ้นโลเดี๋ยวอมดันโหรัชเลวอ่ะซะรอไอ้เสิบเป็นมันเนี่ยดิเสิบเป็นมันเนี่ยมะกะอูกูอะแทกะลูจีเนี่ยมะจำจะลาบ่อจีนี่เลยเสิบซีนี่ล่ะซะรอลูจีลาแม้ลูจ้ากระเดะกะเสิกกะตลอดปูเนี่ยพี่เนาะมะเนี่ยเว้ยไอ้จ้องนี่เป็นตะงินเด็ดกว่าดิจ้องกูเปล่า มันน่ะพังลูกจีลาแม้เลยสวยกว่าทีนี้นี่ลูกไม่ย่าหรอกเปล่าง่าลงท่าเลยอ่ะเส้นเปียล่ะลายง่าบ่ปิ้วออกมาบลุอสิรีเนี่ยปิ้วออกมาบ่าดิปะออกมาเลยลูกจีอ่ะบลุเนี่ยสู่มาเลยด่าတော့เส้นเนี่ยเปลี่ยนท้ายอ่ะพี่ก็ญาอุกระเดะก็ก้องๆเนาะไอ้ลูกไม่ปิ้วหรอกไอ้ลูกสวยดีลูกอ่ะญาเนี่ยอี้เป็ดတော့มันเนาะแล้วเป็นม้าบ่รอสิทธิ์ได้เอี้ยเอาขนาดก็เอี้ยก็เลยก่มมั้ยญามาเลยเว้ยอี้บ่ออกนี่เนี่ยเ
ตัวบาปยอมมันดองติมาหมดดองเปล่าจินาลิสนาไล่เปี่ยวตั๋วไล่ไอ้หลุผิดดองมาเนาะแต่ตะเกณฑ์เล็บติผิดแค่ได้เคสตะคูเปล่าเนี่ยล่ะไอ้หลุเจ้านี่บัดดีตะกาอีดิโหดิหลุซ้วยตั๋วกะเมียได้ฉิมมากุเสกกูเตชาจิบาซ้วยตั๋วกะเมียนี่ได้ตั๋วจองเอ็งอ้าดิกุนคันตั๋วนี่แหละดิเอ็งอ้ากูชวยตาบ่หลุเลยรีเซิร์ฟหลุปูหลุเลยสุดะจองเนี่ยอายิเปี่ยวเปล่าตรุตลอดจู้ซาบาเลยเฉ็ดชิ้นเนาะผิดมะล่ะ တဖြည်းဖြည်းကြိုးစားကြည့်တဲ့အခါမှာအဲ့ဒီတော့ကဖြစ်တဲ့စိတ်ဆိုရင်တဲ့စိတ်ကဖြည်းဖြည်းဖြည်းအေးချလာတယ်အဲ့တော့နောက်နေ့မှလုတ်ဆရာရှိတဲ့ကိစ္စကိုခေါင်းအေးနဲ့လုတ်နေပြီးတော့ပြောဆရာရှိတဲ့ကိစ္စကိုလည်းပဲအေးစစ်ပြောနိုင်သွားတာတွေ့ရတယ်လို့အဲ့ဒီတခါကြီးတယောက်သူ့နာမည်ကဦးတင်အောင်ဆိုတာ အင်းငတ်တဲ့ကွန်ဖီဒန့်အများကြီးတိုးလာတယ်စဉ်းစားရဲတယ်အေးအေးစဉ်းစားတယ်မျက်မျက်တတတစဉ်းစားတယ်ဆုံးဖြတ်ရဲတယ်အရင်ကတခုခုဆုံးဖြတ်ပြီးငါဆုံးဖြတ်တာမှန်ရဲ့လားခြေတုံချတုံဖြစ်ရတာနဲ့ပဲနိုင်ပေါင်းများစွာအချိန်ကုန်သွားတယ်ဆုံးဖြတ်ချက်ကိုပြန်ပြင်ရအောင်မလားအဲ့လိုစိတ်မချဘူးကိုကိုမယုံဘူးအခုတရားထုတ်လာလို့စိတ်တည်ငြိမ်အေးချမ်းမှုတော်တော်လေးရှိလာတဲ့ခါမှာအဲ့
ပြောစရာဆိုစရာရှိရင်လည်းပဲခေါင်းအေးအေးစိတ်အေးနဲ့ပဲရှင်းပြလိုက်တယ်ဘသူမှသူတစ်ပါးအလိုချကိုရာဂင်နှုန်းပြည့်လို့မပြီးနိုင်ဘူးเนาะအဲ့တော့ကိုဘလောက်စူးစမ်းရာဂင်နှုန်းပြည့်တော့အလိုချမဖြစ်ဘူးအဲ့တော့လူကြီးတွေကလာပြီးတော့မင်းများစစ်စစ်လိုက်ကြမှာလည်းပဲအချင်းညီအေးအေးစိတ်သူပြောနေတယ်အဲ့တော့သူပြောခဲ့တဲ့စကားအတိအကျတစ်ခုပြောမှဆိုရင်တရားထုတ်လာပြီးတဲ့နောက်မှာသူ confidence အများကြီးရှိလာတယ်ဒါတွေမကသေးဘူးသူပြောတဲ့စကားကိုအတိအကျကိုတ်လို့ရမှာဆိုရင်ရော over confidence ဖြစ်နေမှာတော့စိုးရတယ်ယုံကြည်မှုအင်မတန်ရှိလာတာသူကတော့เนาะအဲ့တော့တတိရှိလာတဲ့လူဟာအဲ့လိုပဲဖြစ်လာတယ်တတိကိုရှိလာတယ်စိတ်ဓာတ်အင်အားတွေအသိဉာဏ်အင်အားတွေပို့ပြီးတော့တက်လာတယ်တတိရှိနေခြင်းကြောင့်ကိုပဲစိတ်မှာကြည်လင်မှုအေးချမ်းမှုလည်းရှိတယ်အသိဉာဏ်လည်းပို့ထွက်လာတယ်တတိလည်းပို့ထွက်လာတယ်ဒါကြောင့်အားရှိနေတာเนาะဒါကြောင့်အားငယ်စိတ်ကြောက်စိတ်ဆိုတာလည်းဒေါသတစ်မျိုးပဲเนาะအဲ့ဒီအားငယ်စိတ်ကြောက်စိတ်ကိုနိုင်နေမှုဆိုတာတတိပဌာန်းပဲရှိတယ်တခြားနည်းငယ်လို့လို့မရဘူး။တော့ကိုယ်စိတ်ကိုကိုကြည့်ပြီးတော့သိပြီးတော့တက်နေတော့အေးချမ်းအောင်ထားသွားဖို့ပဲ။ 1 hour of intensive aggravation costs you more energy than 12 hours of hard work. တဏှာကြီးတော့ပြင်းပြင်းထန်ထန်တောကဖြစ်လိုက်ရမှာဆိုရင်စိတ်တူလိုက်ရပြီဆိုရင်အဲ့ဒီတောကဖြစ်လိုက်ရတာ12နာရီလောက်
ဟို hard work ဆိုတာပင်မနဲ့အလုပ်ကိုလုပ်လိုက်ရတာထက်အားဖို့ကုန်သွားတယ်ငယ်တဲ့လူတွေကတော့တက်သိမှာမဟုတ်ဘူးအသက်40ကျော်50နှစ်ရောက်လာပြီဆိုရင်တော့အများကြီးသိလာပြီနည်းနည်းလေးစိတ်ပင်ပန်းသွားပြီဆိုရင်လူကတော်တော်ကိုနှုံးသွားတာပဲနော်ဒီခါတော့ကိုမျက်စိမှိတ်ပြီးတော့ကိုမှိတ်နေကျင်တော့တာမတက်နေတော့အထူးသဖြင့် hard တူဘာလို့ယောဂရှိရလဲဆိုရင်ပိုသိတယ်နော်အဲ့တော့ဆရာဝန်ကြီးတယောက်သူ့မှာ hard yoga ရှိတယ်အဲ့တော့သူကိုယ်တိုင်လည်းပဲဒီဆရာဝန်ကြီးဆိုတော့သူ့ yoga ချင်းသူသိတယ်စေးလည်းသူစားနေရပါတယ်သူဖြစ်တဲ့ yoga နာမည်ကတော့အများကြီးအရွယ်ငေါ့ yoga ပါပဲဟို infarct လို့သူတို့အတူကခေါ်တယ် myocardial infarction လို့ခေါ်တဲ့ yoga ပဲဟိုတရားထုတ်လာတဲ့နောက်ပိုင်းမှာသူပြောတယ်တရားမများအထုတ်လာလို့ရှိရင်စေးတော့ရတာလဲသွားတယ်ဘာဖြစ်လို့လဲစိတ်ကြည်လင်အေးချမ်းလာလို့နော်တော်ဒီနှလုံးနဲ့စိတ်နဲ့ဟာတတော်ကိုနီးစက်တယ်တော့စိတ်မှာတခုအပြောင်းလဲဖြစ်နေတယ်နဲ့စက်ကမချာချက်ချင်းနှလုံးကခုံလာတယ်တင်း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 နေတဲ့ခါလေးသူနှလုံးခုံတာကို तू သိနေတယ်ရယ်မမှန်တော့ဘူးဆိုရင်ဟဲ့လို့အဲ့တော့တရားထုတ်လာလို့ရှိရင်တော့တဲ့စေးတော့ရတယ်မတနေသွားတယ်စေးရတော့အခုဒီလေတော့ရတော့မှာပဲသူကိုယ်နဲ့လဲဆရာအောင်ဆိုတော့မတော့လို့လည်းမဖြစ်မှန် तू သိတယ်ဒါပေမဲ့တရားထုတ်လို့တတိကောင်းလာတဲ့ခါမှာစေးတော့ရတာသုံးဘုံတဘုံလောက်အထီအောင်ကြာသွားတယ်ဒီမှာတနေ့ကိုသုံးချိန်တော့မှာစာဒီချိန်လောက်ပဲတော့ရတော့သူကမနေ့စောစောလေးတရားထိုင်နေနေ့လေတစ်ချိန်တရားထိုင်နေညမှလည်းတစ်ချိန်တရားထိုင်နေ။ညသူပြောတဲ့စကားကိုအတိအကျပြန်ကုတ်လုပ်မယ်နော်။သူကမနေ့စောစောထပြီးတော့တရားထိုင်ပြဖို့ဆိုရင်တဲ့။ညဥပိုင်းမှာတရားထိုင်မှပဲရတယ်။ညဥပိုင်းမှာတရားမထိုင်ဘဲနဲ့တရားမမှတ်ဘဲနဲ့အိတ်လိုက်လို့ရှိရင်တဲ့။မနေ့မှာတော်တော်နဲ့မထနိုင်ဘူး။ခန္ဓာကိုယ်နဲ့စိတ်ကအင်အားမပြည့်ဘူး။မထချင်နှုံးနေသေးတယ်။ဒါဟာကိုယ်တွေဘယ်သူများကြုံမှုတာရှိလို့မသိဘူး။ဒါတကယ်အမှန်ပဲ။အဲ့တော့ညာဦးဘိုင်းမှာထိုင်နေတဲ့လောက်ထိုင်ပြီးတော့တရားထုတ်ပြီးတော့သူကတော့တော်တော်အားထုတ်နေပါပြီ။နော်ညာဦးဘိုင်းမှာအနည်းဆုံးတစ်နာရီထိုင်တယ်။အိမ်နဲ့လည်းအိမ်မပြောခင်ကြားမှာရတဲ့လောက်အချိန်တူတရားထုတ်တာပဲ။တရင်နှုံးလည်းပဲနှုံးနှုံးချင်းသူတရားထုတ်တယ်။အိပ်ရက်ပဲ။အရာမထဘူးနော်။အဲ့ဒီအချိန်မှာတခုခုတွေးမိလို့ရှိရင်ဒီတော့ကအရှင်ကြောင့်အဲ့ချိန်စိတ်ကပျောက်သွားတယ်။တော်နဲ့ပြန်အိပ်လို့မရတော့ဘူး။ဒါလူကြီးတွေဖြစ်လိဖြစ်တာရှိတယ်နော်။40ကျော်ရင်ဒီလူမျိုးဖြစ်လာပြီနော်။နေနေချက်ချက်တညလုံးတောက်လျှောက်တချိုးတွေနဲ့အိပ်လို့ရတယ်သူကအင်တာနဲပါတယ်မင်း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 နဲ့နိုးလိုက်ပြောလိုက်နိုးလိုက်ပြောလိုက်အဲဘေးကလူငယ်တွေကတော့သိမှာမဟုတ်ဘူးနော်အဲ့တော့တချို့လူကြီးတွေကညီးတယ်ငါအိပ်မပြောဘူးမပြောတော့လူငယ်တွေကရည်ကြတယ်လကားပါတယ်အများနဲ့အိပ်နေတာပဲသူအိပ်မပြောဘူးသာပြောတာအများနဲ့အိပ်နေတာပဲမနော်လူငယ်တွေအဲ့ဒါသဘောမပေါက်ဘူးလူကြီးတွေကခဏလေးမေးလိုက်ပြီးပြန်နိုးနေများအကြာပြီးနေတာနော်အဲ့တော့တရေနိုးတဲ့ချိန်မှာချက်ချင်းတရားရှိမှလို့ရှိရင်စိတ်ကကြည်လင်အေးချမ်းပြီးတော့ပြန်အပြော်သွားပါလိမ့်မယ်ပျော်သွားပါစေကိစ္စမရှိဘူးနှစ်ချက်ချက်အေးချမ်းချမ်းအပြော်မနဲ့နိုးတာနဲ့နိုးနိုးချင်းချက်ချင်းတခြားစိတ်ဘာမှမတွေးဘဲနဲ့အေးရက်ကလေးပဲနိုးပြီလို့သိတဲ့နေပြန်နဲ့ချက်ချင်းတရားထုတ်ပါမတွေးပါနဲ့တွေးလိုက်လို့ရှိရင်တောကဖြစ်เสียရတယ်ရောက်သွားလိမ့်မယ်နော်အဲ့တော့တောကဖြစ်တဲ့အရှင်ရမနေဘူးအမှန်တန်ရေးကြည့်ပါလေဘယ်ကိစ္စဖြစ်ပြီးအရှင်ရရင်ဟိုတိုင်းသွားတာနော်အဲ့ဒါကိုထန်းနေတယ်တော့မသေဝနာလေလေးမြန်းနေဖြစ်ပြရပါလေ။ကောင်းတာဖြစ်ဖြစ်ဆိုးတာဖြစ်ဖြစ်ဒီတိုင်းပါပဲ။ဒါတော့အဲ့ဒီကကြီးကအများဦးပိုင်းလည်းဒီလိုပဲတရားထုတ်ပြီးတော့အိတ်တယ်တရေနိုးလည်းတရားထုတ်တယ်မနဲ့နိုးနိုးချင်းတရားထုတ်တယ်။ပြီးရင်တော့မြန်တဲ့ဖြာရှိခိုးပြီးတော့တရားထိုင်သေးတာ။ဒီမြန်တဲ့တရားဖြာရှိခိုးတယ်လေအားလုံးကိုတတိနဲ့ကပ်အပ်လုပ်သွားတာပဲ။ပြီးရင်တမနဲ့ခင်လုံးသူစေုံသွားပြီးတော့လုဆရာရှိတဲ့တာဝန်လေးလောက်ရတယ်။ပြီးတော့အခုခေတ်ဆရာဝန်ကြီးတွေလည်းတနာဖို့တန်ကောင်းပါလေ။ဆေးဥမှာလုတ်ပြီးုံနဲ့သူတို့အလုတ်ကမပြီးသေးဘူးညနေကျတော့ဘာလုပ်ရသေးလဲဆေးခန်းတစ်ခုခုမှသွားပြီးတော့အလုတ်တစ်ခုဆက်ပြီးတော့လုတ်ရသေးတယ်နော်မတက်နိုင်ဘူးနော်သူတို့မှလုတ်မှပဲဖြစ်တော့တယ်ဘွားချင်းတွေကအဲ့တော့သူကဘာလို့ပြောလဲဆိုတော့နေ့လေ7နာရီတနေ့လောက်မှတပိတော့တရားမထိုင်လို့မဖြစ်ဘူးဗျာရအောင်ချင်းယူပြီးတော့တော့တရားထိုင်တာမဖြစ်ဖြစ်တဲ့နည်းနဲ့ရအောင်ယူရတာအဲ့ဒီနေ့လေ7နာရီတနေ့လောက်မှတရားမထိုင်လိုက်ရလို့ရှိရင်ဒီလိုညနေပြအလုပ်ဆက်လုပ်လို့မဖြစ်တော့ဘူးလူက worn out ဖြစ်သွားတယ် run down ဖြစ်သွားတယ်နော်အိုင်ရင်ကုန်ခန်းတော့ခြေလက်တွေမတင်နိုင်ဘူးအဲ့တော့နေ့လက်ထမင်းစားပြီးရင်တော့ဘလောက်အရေးကြီးကြီးပြီးဖြတ်ထားတာပြက်ပြက်သားသားကိုပြောထားတာအဲ့ဒီအချိန်မှာငါ့ကိုလာမခေါ်နဲ့မလုပ်နိုင်ဘူးအဲ့တူကဒီနေရာလေးမှာအေးအေးဆေးဆေးတူတရားထိုင်တယ်တခါစီလက်ခဏလေးနန်းနန်းနေနေအပန်းဖြေလိုက်တယ်ပြီးရင်နေ့လက်နေကင်းလိုရလို့ဆက်လုပ်သွားရအောင်ညနေကျရင်လည်းပဲအဲ့လိုပဲတရားထိုင်ပြီးမှအိတ်သွားအဲ့ကြားရမှာသူပြောတဲ့ကိစ္စလေးတခုကိုအင်တာအရေးကြီးတဲ့ကိစ္စလေးတခုကိုပြောချင်တယ်သူစီလာတဲ့လူငါတွေဟာစင်းတဲ့လူလည်းရှိတယ်ချမ်းသာတဲ့လူလည်းရှိတယ်ဟိုယာတူအဖြစ်နေတဲ့လူလည်းရှိတယ်ကြီးတဲ့လူလည်းရှိတယ်အဲ့တော့ချမ်းသာတဲ့သူယာတူကြီးတဲ့သူ
အဲ့လိုလူငါတွေရောက်လာတဲ့ခါမှာသူတို့အလိုကျကျင့်တ်အောင်တော်တော်ကြိုးစားပြီးတော့လုပ်ပေးရတယ်နော်သူတို့ပြင်ရာထူးကြီးတဲ့လူဆိုရင်ပိုဆိုးရင်တော့ခုပုံမှာအလိုမကျမြန်ဖြစ်သွားမလားဆိုတာအဲ့လိုဆိုးရင်နေရတဲ့ခါမှာဒီဆိုးရင်စိတ်ကြီးလာလို့ရှိရင်ပူပြီးတော့ပြရာခတ်လာတယ်အမွန်ရာတွေကမငင်တက်တော့မင်းလာကစားစကားတွေမှားကုန်တယ်နော်လူနာပြန်ပြောတာကိုလည်းတခါလေမကြသလိုဖြစ်သွားလို့နောက်တခါထမ်းမေးရလို့ဖြစ်သွားတော့မိကုန်းတစ်ခုနှခါမေးရတဲ့ဆိုကိုပဲခုနပြောတာနားမထောင်ရဲ့လေကိုဆိုတဲ့အဖြစ်တင်နေစိတ်ပြောတာဖက်သားမှာဖြစ်သွားပြီလားဆိုတာတွေးပူသွားရောအဲ့လိုပူသွားရင် agitation ကပုံများလာပြီနော်အဲ့တော့တော်တော်အမှားယွင်းဖြစ်တော့မယ်အဲ့လိုတစ်ခါတည်းတော့သူတတိလွတ်သွားတာပါနော်ဆိုရင်စိတ်ကအာကြီးသွားတာပေါ့အဲ့ဒီခါမှာစေးပလင်းယူနေလဲစေးပလင်းတွေကမှားကုန်တယ်နော်စေးပလင်းကိုချိုးတာဆေးဆုပ်တာတခါလေဒီလို့တာလုံနေရတယ်စိတ်ကနောက်တစ်ခုတွေးနေတယ်ခုနငါဘာပြောလိုက်တယ်လဲနော်ဒီကငါ့ကိုချင်းနေရလားဒုက္ခမှတမ်းများတာနော်စိတ်ထိုးတဲ့ဒီမပါဘူးစိတ်ထုလို့ပြီးတော့ဆိုရင်လည်းပဲဘာလဲစကားပြောတဲ့ခါမှာစိတ်ကတတိမပါတဲ့အတွက်ကြောင့်ဆိုရင်စိတ်ကြောက်စိတ်ဖြစ်တော့ကြောက်တဲ့အမူအရာပေါ်နေတယ်နော်တခါလေကြတော့သူတတိရတယ်ကောင်းပါဘူးနော်ဒီလိုမျိုးပြလိုက်ကြတဲ့ကစိတ်ထမတတိရှိနေတယ်မတွေ့ရင်လည်းတတိရှိနေတယ်ဆိုတော့တတိလေးအရှင်ရဆုတ်တာတော့လူနာကိုတေချာစိတ်ထုဖို့ရပြင်ဆင်ပေးလိုက်တာပြီးတဲ့ကတတိလေးနဲ့တေချာလေးစုတို့လိုက်တယ်သူကချာပြောပြတာဆရင်းချူတိချာတွန်းတော့စေကိုအတွင်းပလိုက်တာပြီးရင်ဒီအခိနော်အဒီဘောလေးနဲ့လိုက်တာတွေကစသေးစေသူတီးပြီးတော့မှတ်ပြီးတော့လုတ်တဲ့အခါလဲရှိတယ်အဲ့လိုလုတ်ပြီးသွားရင်လည်းပဲဒတိနဲ့လုတ်ချင်ရင်အစီအစဉ်လေးကသူ့အတူကြာတယ် brush မလုပ်မမြန်နှိမ့်နေနေနေတယ်သူ့တော့အမှားမရှိအေးစီစီ step by step သူ့တူလုတ်သွားနေတာဒါကိုလုတ်နေတဲ့အချိန်မှလည်းဒတိကရှိတယ်ဒါလုတ်ပြီးရင်လည်းမလုတ်ရမယ်ဆိုတာချက်ချင်းသိနေတယ်သိမစင်စက်တကူနဲ့လုတ်လို့ပဲအဲ့ခါသူတီးတော့ဆေးပြင်းစရာရှိတယ်ဆိုရင်ဆေးပလင်းကိုလှမ်းယူတာတခါတည်းကြည့်စရာတော့မလိုဘူးတဲ့တချက်ကြည့်လိုက်တဲ့လက်ကဆေးပလင်းစီရောက်သွားတယ်လွတ်တဲ့ခါမှာအဲ့ဒီမျက်စိကဆေးတခါလေးမမြင်ဟိုပလင်းကန်ဒီပလင်းမလုတ်တီးရှုပ်မှာတတိရှိနေတော့လက်ကဆေးပလင်းရှိတဲ့နေရာကိုအစင်းသိမ်းရောက်ပြီးလိုတဲ့ဆေးပလင်းလက်ထဲမှာပါလာမဂျစ်လိုဖြစ်နေတာနော်တတိရှိနေအဲ့လိုဖြစ်တာအဲ့တော့အဓိကပြောနေတာဘာလဲဆိုတော့ तू ပြောတဲ့စကားကို code ပြန်လုပ်နော်အတိအကျ तू ပြောတဲ့စကားလုံးတတိမရှိတဲ့ခါမှာတဲ့လူနာရဲ့အရှိန်ဘာက तू overform လုပ်ပါလေဒီစကားကိုတတိချာချာသဘောပေါက်စေချင်တယ်တတိရှိတဲ့ခါမှာတော့တဲ့လူနာရဲ့အရှိန်ဘာက तू overform လုပ်မရဘူးဒီ overform ဆိုတဲ့ကို तू control လုပ်နေတာနော် तू ဘာဒီစကားလုံးဆိုတော့ तू ခုနောက်ပြန်တော့ပြရတာပါအဲ့ဒီအဓိပ္ပာယ်ဘာလဲoverwhelm လွှမ်းမိုးသွားတာနော်သူများအရှိန်ဘာကိုယ်လွှမ်းမိုးသွားတယ်နော်တတိမသွားလို့ရှိရင်သူများကိုယ်လွှမ်းမိုးတယ်နော်တတိရှိနေဘာကိုယ်လွှမ်းမိုးမရဘူးဘယ်ဟာချက်တယ်လဲနေတော့သူဘာကိုယ်လွှမ်းမိုးသွားတဲ့အချိန်မှာကိုယ်စိတ်အခြေအနေမျိုးရှိလေနည်းနည်းလေး inferiority feeling တဘောမျိုးနော်နည်းနည်းလေးစိုးရင်စိတ်ကြောက်စိတ် fear anxiety ချိလာပြီနော်အဲ့ဒီစိတ်လေးကိုပြန်ကြည့်စမ်းပါဒီလို fear anxiety နဲ့ inferiority feeling ဖြစ်တဲ့ကမှာစိတ်ကတတိရှိလာဒီလိုဖြစ်နော်ဒီလိုကနော်ဘာသာပြန်ပြောညာဆိုတော့ညာမူကြည့်မှုခံရသူ့ကိုယ်သူယုံကြည်မှု confidence မရှိဘူးနော်အဲ့တတိလွတ်သွားလို့ရှိရင်ကိုယ့်ကိုယ်ကိုယုံကြည်မှုနည်းသွားတယ်နော်စိုးရင်စိတ်ချောစိတ်အားငယ်တွေဝင်လာတယ်ရှိလို့ရှိရင်ကိုယ့်ကိုယ်ကိုယုံကြည်သူ ਈ ကြောက်စီအငယ်စီသူ့ကိုတေးချာအယုံဆိုင်ပြီးတော့ကျင့်တ်အောင်ဒီဥဒ္ဒဆိုင်အကုန်လုပ်ပေးတယ်ကိုယ့်ဘက်ကတက်နေတော့အကောင်းဆုံးလုပ်တယ်နော်သူကျင့်တ်တာမကျင့်တ်တာတော့အကောင်းဆုံးထဲ့ကိုမထားဘူးလုံးဝမစင်စားဘူးအဲ့ဒီဟာငါတက်နေတော့အကောင်းဆုံးဖျောက်လုပ်ပေးလိုက်ပြီးစေယုံကြည်မှုလည်းကိုယ်မှာရှိတယ်ကျင့်တ်ရတာဆိုတော့ပေါ်ပါဘူးဆိုဒီစိတ်နှစ်ခုဘယ်လောက်ခြားနာလဲဆိုတာသဘောပေါက်စေချင်တာနော်ကျွန်တော်ခဏခဏအိမ်မကလည်းမေးဘူးလေတတိရှိနေတဲ့ခါမှာဖြစ်ပေါ်နေတဲ့စိတ်ရဲ့အခြေအနေနဲ့တတိမရှိတဲ့ခါမှာဖြစ်ပေါ်နေတဲ့စိတ်ရဲ့အခြေအနေဒီနှစ်ခုခြားနာခြင်းကိုသိချာကြည့်ပါသိချာကြည့်တဲ့လို့မြင်သွားလို့ရှိရင်ဘယ်လိုနေရရင်အကောင်းဆုံးဖြစ်မလဲဆိုတာကိုကိုယ့်အကူတွေ့ပါလိမ့်မယ်အဲ့တော့အဲ့ဒီဆရာဝန်ကြီးကသူ့ကိုယ်တိုင်အတွေ့အကြုံကိုပြောလို့ပြောပြရတာပါဒါအမှန်တမ်းမှတ်သားထိုက်ပါတယ်ကိုတတိရှိတာကြက်ကြက်လေးလူကြီးပဲနော်ကြီးကြီးလေးလေးအေးချမ်းချမ်းကြောက်စိတ်စိုးရင်စိတ်အားငယ်စိတ်မရှိပဲနဲ့အေးစစ်စစ်လုတ်သွားနိုင်တာကိုလူတိုင်းလူချင်းတာပဲเนาะအဲ့လိုလုတ်သွားလို့ရှိရင်စိတ်မှလည်းအေးချမ်းမှုရှိနေတယ်ရုပ်ကလည်းပဲအေးချမ်းမှုရှိတယ်
ရှက်တည်တဲ့မျိုးရှိတယ်ခံညားမှုရှိတယ်ဟုတ်တရားအထုတ်တာလေ့ကျင့်များတဲ့လူဆိုရင်တယောက်နဲ့တယောက်အကဲခတ်ချင်သိနိုင်တယ်သူ့မှာလမ်းလျှောက်သွားတော့အမြင်တော်မှာတတိနဲ့လမ်းလျှောက်သွားရင်ခြေလာညင်တန်မှုရှိတယ်နှေးတာမြန်တာပဓာနာမဟုတ်တော့တခါလေအရေးကြီးတဲ့ကိစ္စရှိလို့တွတ်တွတ်တက်နဲ့သွားတာလည်းရှိပါတယ်ဒါပေမဲ့တတိလေးနဲ့သွားတဲ့အခါမှာအဲ့ဒီခြေလမ်းပတ်တာတွေမှာကိုပဲတမျိုးတည်ငြိမ်မှုလေးပါနေတယ်အဲ့ဒါကဲခတ်တိုင်ကိုတွေ့တယ်အဲ့တော့ကိုတော့အများဆုံးသိတာပေါ့နော် irritation aggravation lowers your irritation threshold irritation threshold threshold ဆိုတာကြော်စရာအခမ်းအနားလေးတစ်ခုပြောတာနော်ဒီကားပေါ်မှာတကားခုံတယ် threshold လို့ခေါ်တော့အဲ့တော့ irritation ကတက်လာလို့ရှိရင်သူခံနေတဲ့အတိုင်းအတာတစ်ခုကိုလုံးတဲ့ခါမှာကြော်ပြီးတော့အပြင်ဘက်ကိုထွက်လာတယ်ဆိုတော့အောက်ကွဲမှုဖြစ်လာတယ်နော်အဲ့တော့နေ့စဉ်အသေးမွှားဒီစိတ်တူစရာသဘောမကျစရာတွေကကြုံတွေ့နေရတာနော်တတိရှိလို့ရှိရင်အဲ့ဒီ irritation threshold ကမြင့်နေတယ်သူပောက်ကွဲပြီးတော့ထွက်မလာဘူးတိတ်လိုက်ပြီးပျောက်သွားတာနော်တတိနည်းသွားလို့ရှိရင်မဖြစ်မယ်ဒီ threshold ကညော့သွားတယ်ညော့သွားရင်မဖြစ်မယ်အသေးမွှားလေးမဖြစ်စလောက်ကလေးရလည်းပဲသူ့စိတ်ကိုအများကြီးတွားတာဖြစ်စေအများကြီးစိတ်တူတွားစေတယ်အဲ့တော့အဲ့လိုအသေးမွှားလေးနဲ့ခဏခဏစိတ်တူတတ်တဲ့လူသူပောင်းဝင်ခြင်းမိသားစုဖြစ်ဖြစ်လောက်ပေါ်ကံကိုပဲကဖြစ်ဖြစ်ဘယ်လိုသဘောထားမလဲသူ့ဘက်မှာလေးစားမှုမရှိအောင်အလကားအသေးမွှားကိစ္စလေးတွေနဲ့နေတိုင်းပဲတဆူဆူလောက်တာအလကားပါကွာသူစကားလေးထားနေဖို့မလိုပါဘူးဒီလိုဖြစ်သွားတာနော်တသမီးရဆက်အလကားနာကြီးတယ်ဒီလိုကြီးတတ်တယ်နော်အဲ့တော့ကိုကမဖြစ်စလောက်ကိစ္စနဲ့စိတ်တူမယ်ဆိုရင်ကိုအပြစ်ပဲဆိုတာနားလည်ဖို့အရေးကြီးတယ်နော်အဲ့ဒါသဘောပေါက်ဖို့အတန်အရေးကြီးတယ်ဟိုသူများဟိုကြီးပဲအပြစ်ရှာဖို့မဖောက်ခွဲမှုရIt ensures that minor events will have an easier time toppling you. Toppling ဆိုတာဂျုံပြန်သွားအောင်လုပ်လိုက်တာเนาะအဲ့တော့ irritation threshold ကနိုင်သွားလို့ရှိရင် minor events အသေးမွှားကိစ္စလေးဟာ will have an easier time toppling you. တင့်ကိုလောလောဘူးလေးဂျုံပြန်သွားအောင်လုပ်လို့ရတယ်အဲ့တော့ဘယ်ဟာကြိုက်တယ်လဲစဉ်းစားကြည့်ပါဦးလားเนาะအဲ့တော့ကိုကမဖြစ်စလောက်ကိစ္စရင်းနဲ့စိတ်တူမယ်ဆိုရင်ကိုယ်လည်းပဲစိတ်မကြည်တော့ဘူးเนาะခဏခဏအဲ့လိုတူမဆိုကိုယ်အင်အားကြီးအများကြီးကုန်သွားမှာအဲ့တော့ကိုကစိတ်တူတာကိုခံလိုက်ရတဲ့လူပါဘောဒီလည်းစိတ်မကြည်တော့ဘူးအဲ့တော့သူနဲ့ကိုယ်နဲ့ဆက်ဆံရေးတော်တော်လေးပြည့်စုံသွားပြီเนาะမရှောင်နိုင်လို့အတူတူနေချင်တာနေရမယ်စိတ်ပြတော့ close ဖြစ်တဲ့ relationship တော့မဖြစ်နိုင်တော့ဘူးယဉ်ကျေးမှုပွင့်လင်းမှုဖြစ်တဲ့ဆက်ဆံရေးပုံစံတော့မဖြစ်လာတော့ဘူးเนาะအဲ့တော့ဒီလိုစိတ်ခဏခဏတူလို့ရှိရင်အင်အားအများကြီးကုန်တယ်เนาะပြီးတော့အချိန်လည်းအများကြီးကုန်တယ်ဘာဖြစ်လို့ဆိုလို့ဆိုရင်တခုခုကိစ္စကိုမကျေနပ်တာရှိလာပြီဆိုရင်ဒီကိစ္စကိုပြန်ပြန်တွေ့တယ်။တချို့ဆိုရင်မနဲ့ကလေးကမကျေနပ်စရာတကူတိတိလေးဖြစ်လိုက်တာတနေ့လုံးပြောလို့မပြီးတော့မိုးချိုတီသွားရော။နားထောင်တဲ့လူတွေကနားကြီးပြန်တော့ထွက်ပြေးခြင်းစိတ်ကိုပေါက်လာတယ်။အဲ့တော့နားထောင်တဲ့လူတွေကနားကြီးလို့ရှောင်သွားလို့ရှိရင်အဲ့ဒီလူမှမလို့နေမလဲ။ lonely ဖြစ်လာပြီနော်။အဲ့တော့ကိုကသူတို့ဘာကိုစိတ်ဆင်းရအောင်လုပ်လို့ရှိရင်သူတို့ကကိုကိုရှောင်ပါပဲ။သူတို့ကကိုကိုရှောင်လို့ရှိရင်ကို့မှာအဖော်မဲ့သွားမှာပဲနော်။အဲ့တော့ငါနားမလာကြဘူး။ငါကဘေးမဆိုင်ကြဘူး။ဒေါသဖြစ်တော့မယ်။ပူပြီးဒေါသဖြစ်တော့အဲ့လိုပူပြီးတော့ဒေါသဖြစ်လေလေပူနာကြီးလေလေပူပြီးတော့ရှောင်သွားလေလေပဲဒါကြောင့်ကို့အနားမှာသူတစ်ပါးကိုရှိစေခြင်းရင်ကို့ကြောင့်သူတစ်ပါးကိုစိတ်မဆင်းရဲပါစေနဲ့အဲ့တော့ကို့ကြောင့်သူတစ်ပါးစိတ်မဆင်းရဲဘူးဆိုတာကို့စိတ်ဆင်းရဲတာကိုအရင်သိမှဖြစ်မယ်နော်မကျေနပ်မှုဒေါသစိတ်တူလာဆိုတာဆင်းရဲမှုတစ်မျိုးနော်ကို့စိတ်ဆင်းရဲနေတာကို့စိတ်တူနေတာကိုသိပြီးတော့ကို့ကိုယ်ကိုတာဝန်ယူရမယ် you must be responsible for yourselfကိုဒေါသဖြစ်တဲ့သူတို့ကဘာမှမခောက်မဖောက်ခွဲပါနဲ့အဲ့ဒါတာဝန်မဲ့လွန်းတယ်နော်အဲ့တော့ကိုဒေါသဖြစ်နေတာကိုစိတ်တူနေတာကိုယ့်အကူတီးပြီးတော့ကိုယ့်အကူငြိမ်းချမ်းအောင်နေလိုက်ပါအကြိဖြစ်ခဲ့တဲ့ကိစ္စဟာတကယ်ပဲပြောမှဖြစ်မယ်ဆိုရင်လည်းပဲအပြစ်တင်တာပုတ်ခတ်တာနာကြည့်အောင်ပြောတာအရှက်ကွဲအောင်ပြောတာမျိုးမဟုတ်ပဲနဲ့အေးအေးစီစီတိုင်ပင်ပြီးတော့ဒီပြဿနာကိုသူနှစ်ယောက်ဘယ်လိုပြေလည်အောင်လုပ်ရမလဲတိုင်ပင်တဲ့သဘောနဲ့လုံးမှာပဲရရှိမှာအဆင်ပြေသွားမှာနော်It narrows your awareness and makes you short-sighted or blind. So, if you don't know what you're doing, you're not going to be able to do it. If you're not going to be able to do it, you're not going to be able to do it. So, if you're not going to be able to do it, you're not going to be able to do it. If you're not going to be able to do it, you're not going to be able to do it. If you're not going to be able to do it, you're not going to be able to do it. You're not going to be able to do it. You're not going to be able to do it.တကယ်တော့နောက်မှပြန်ပြီးတော့နှောင်းတော့ရကြတာမရပါဘူး။အဲ့တော့တခုကိုဖောက်ခွဲလိုက်ပြီဆိုရင်သူ့နောက်ကလိုက်ရတဲ့အချိန်နဲ့အင်အားအမြိုက်လိုက်ရတော့မှာနော်။
ဲ့တော့အချင်းနဲ့အာဆုံးရှုံးမှုအများကြီးဖြစ်ပြီနော်အဲ့ဒီ time နဲ့ energy ကိုတိတိကျကျလေးလေးနဲ့စဉ်းစားပါအလုပ်တစ်ခုလုပ်ဖို့ဆိုတာ time လို့လဲ energy လို့လဲပို့ပြီးတော့လေးနဲ့တဲ့အလုပ်ကိုလုပ်ဖို့ဆိုရင်ပို့ပြီးတော့ time လို့လဲပို့ပြီးတော့ energy လို့လဲဟိုတပြက်စီးခဲတဲ့အလုပ်တော့ကတော့ကိစ္စမရှိဘူးနော်လေးလေးနဲ့နဲ့အကြောင်းအရာတစ်ခုကိုလေ့လာတော့မယ်လေးလေးနဲ့တရားထုတ်တော့မယ်ဆိုရင် time ရှိမှ energy ရှိမှဖြစ်တယ်ဒါကြောင့် time နဲ့ energy waste မဖြစ်ဘူးဟာတော်တော်ကိုသတိထားလိမ့်မယ်ဒီ time နဲ့ energy ကိုအများဆုံး waste ဖြစ်စေတာကဒေါသပဲ it reduces your judgment စိတ်တူနေပြီဆိုရင်ဆုံးဖြတ်ချက်တွေမှားတော့မယ် causes you to make errors အမှားတွေလုံကျူးစေတယ် and spawns new aggravation နောက်ထပ်အခက်အခဲတွေပြဿနာတွေအရှုပ်ထွေးတွေဒေါသဖြစ်စရာတွေစိတ်မကြည်စရာတွေကိုဖြစ်စေတယ်အဲ့တော့ဒေါသဖြစ်စရာတစ်ခုနဲ့ပေါက်ခွဲပြီးတဲ့နောက်မှာတော့အဲ့ဒီစိတ်မကြည်စရာတွေကနောက်ဆက်တွဲအများကြီးလိုက်တော့မယ်ဒါကြောင့်မပေါက်ခွဲမိဖို့အများကြီးသတိထားထားမှာနော်အဲ့တော့မကျင်တဲ့တန်ရှိရင်တပည့်တို့အောက်နေရမလားဆိုတော့အောက်နေလာကြာရင်ရောဂါဖြစ်တယ်အဲ့လိုဆိုဘာလုပ်ရမလဲလေးလေးဆဆအပြန်လာတိုင်ပင်ပြီးတော့ညှိပါတာသမီးပဲဖြစ်ဖြစ်တပည့်ပဲဖြစ်ဖြစ်အလုပ်သမားနဲ့ဆရာပဲဖြစ်ဖြစ်ခေါ်ပါအေးဆေးဆွေးနွေးပါတော့တိတ်ဒေါသကြီးနေပြီဆိုရင်ဘာမှမပြောနဲ့ခဏလေးအချိန်ဆိုင်ပါဟို cooling off ဆိုတဲ့ဘောမျိုးပေါ့အချိန်နည်းနည်းယူတော့နည်းနည်းအေးသွားအောင်လုပ်ပါတရားထိုင်ပါနည်းနည်းလေးစိတ်အေးသွားပြီဆိုမှဒီကိစ္စကိုဆွေးနွေးပါမဆွေးဘဲနဲ့မဆွေးနွေးဘဲနဲ့ထားလို့တော့မဖြစ်ဘူးနော် aggravation makes you nervous flustered and volatile အဲ့ဒီပြေရတော့ပြောပြီးသားတယ်မှာပါသွားပါပြီနော်စိတ်တူလို့ရှိရင်မငြိမ်သက်မှုဆိုတာရှိတယ် nervous ဖြစ်လာတယ် flustered ဆိုတာလည်းပြာရာခတ်တယ်နော် and volatile ဆိုတာပောက်ကွဲတယ်နော်ဒီဓာတ်စီကိုပါလို့ volatile လို့သုံးတော့နည်းနည်းလေးအပူမီးလေးနားကိုမလာနဲ့ဝုန်းကနေပောက်ကွဲသွားတာနော်အဲ့တော့ခုမှမိုးလင်းကလေးကနည်းနည်းလေးစိတ်ပူတဲ့စိတ်တောကဖြစ်တဲ့စိတ်စိတ်တူတဲ့စိတ်လေးအခံလေးရှိသွားပြီဆိုတော့အဲ့ဒီအခံရှိသွားရင်အဲ့ဒါကြောက်စရာအကောင်းဆုံးပဲခုစိတ်ကခုတောကနဲ့ကိုဆိုတော့တခြားကိစ္စတစ်ခုခုနဲ့စိတ်မကြည်ဘူးအဲ့လိုခါမှာကိုနဲ့တွေ့ရတဲ့လူတစ်ယောက်ကအမတ်တမဲလေးစကားလေးတစ်ခုမှားသွားတာဆိုတိမခံတော့ဝုန်းပြီးပေါက်ပေါက်သွားတာ။အဲဒါကြောင့်ဒီ low level residual irritation ကိုသိချမြင်ဖို့လိုတယ်သူ့ကိုပျောက်အောင်တရားထုတ်ဖို့လိုတယ်နော်။ပျောက်အောင်ဆိုတာသူ့ကိုကြည့်ရမှာပေါ့။သူဒါကြောင့်ပြောတာမနေ့စောစောအရာလို့ခဲ့တဲ့ကသူ့စိတ်ကိုသူ့ကိုသိချကြည့်ပြီးတော့ငြင်းချမ်းအောင်ထားပါ။နိုးနိုးချင်းစိတ်ကိုငြင်းချမ်းအောင်ထားပါ။ပြီးရင်မျက်နှာတစ်ပြားရှိဖို့ပြီးတော့ခဏတရားထိုင်ပါကိုငြိမ်းချမ်းသွားတဲ့တိအောင်တရားထိုင်ပါအလေးချင်းများများလို့လို့ရှိမနစ်ပိုင်း1မိနစ်လောက်တွင်းမှာပဲစိတ်ကတော်တော်လေးအေးချမ်းလာတယ်တမာတိကောင်းရင်ကောင်းတယ်လို့ပေါ့နော်တချို့ဆိုရင် instantly လို့ရရတယ်အင်မတန်တမာတိကောင်းတဲ့လူကချက်ချင်းတရားနှလုံးသွင်းတယ်ချက်ချင်းပဲအေးချမ်းတယ်အဲ့လိုလူကလည်းပဲတကယ်ပြောရမယ်ဆိုရင်တော့သူကနိုးတဲ့ချင်းနဲ့အပြည့်သွားတဲ့ချင်းဒီတတိကတ်ပူပဲတတိကတ်တဲ့ခါမှာကျဲတဲ့ခါရှိတယ်စိတ်တဲ့ခါရှိတယ်နော်အလုံးလုံးကြီးနဲ့တတိကတ်တယ်ဆိုတော့ကျဲမှာပဲတိုးတော့အဲ့ဒီကျဲကျဲလေးဖြစ်ဖြစ်တတိကတ်တယ်နေပြီးတော့နေတဲ့အလေးချင်းကိုရထားတဲ့သူကစိတ်တူရင်တော့နည်းနည်းလေးတူပြီးတော့သူကပျောက်သွားတယ်။တကယ်ကိုပျောက်သွားတာအကြမ်းမရှိဘူး။တူတဲ့ခါမှာတူတယ်။ပြီးရင်ပျောက်သွားတယ်နော်။ပြီးစိတ်ကပြန်ကြည်သွားတယ်။အဲ့လိုလူကတရားထိုင်လို့ရှိရင်ချက်ချင်းပဲစိတ်ကကြည်လင်အေးချမ်းသွားတာ။အဲ့တော့ဒီနေ့တောင်စိတ်တူစရာတွေးပြီးဆိုရင်လည်းချက်ချင်းကိုယ့်ကိုသတိပေးပါ။ငါသတိထားရတော့မယ်နော်။မှားတော့မယ်။စိတ်ဆင်းရတော့မယ်။ကိုယ်ဆင်းရတော့မယ်။ချက်ချင်းအဲ့တော့အေးအောင်ပြန်လုပ်ပါ။It takes away your concentration and steals from you the strength for relaxed communication. စိတ်တူနေတဲ့လူဟာအာရုံစုဆိုင်မှုတင်းမရှိတော့စိတ်မှမတည်ငြိမ်ပဲဘူးစိတ်မတည်ငြိမ်တော့ concentration မရှိဘူးတမာတိကိုအင်္ဂလိပ်ကိုတစ်ခါတလေ concentration လို့ဘာသာပြန်တယ်နော်တစ်ခါတလေတော့လည်း one pointedness ဘာသာပြန်တယ် one pointedness ဘာသာမှန်တော့ပါဠိစကားလုံးဧကကတာကိုတိတိကျကျဘာသာပြန်တာပါ one ဆိုတာဧကအက္ခဆိုတာ pointness ကိုပြောတာပဲ concentration နဲ့သွားတော့အဲ့လိုစဉ်းပါဖြစ်မှာ it steals from you the strength for relaxed communication ခက်ခဲတဲ့ကိစ္စတခုပြဿနာတခုဆွေးနွေးတဲ့ခါမှာ relaxed communication ဖြစ်မှာကောင်းတာအေးအေးစိစိစိတ်ကလေးငြိမ်ငြိမ်စွစွနဲ့သူပြောတာကိုလည်းစုံအောင်နားထောင်မယ်ပြီးရင်ကိုပြောချင်တာကိုအေးအေးစိစိစုံအောင်ပြောမယ်သူသဘောမပေါက်သေးဘူးဆိုရင်အေးအေးစိတခါထပ်ပြီးပြောမယ်အဲ့တော့ communication ကအသွားအပြန် complete ဖြစ်ဖို့လိုတာသူပြောတာကိုလည်းကိုကပြည့်ပြည့်စုံစုံနားလည်ဖို့လိုတယ်နားထောင်ဖို့လိုတယ်ကိုပြောတာကိုလည်းသူကတေချာပြည့်ပြည့်စုံစုံနားထောင်ပြီးတော့နားလည်သွားဖို့လိုတာ
အဲ့ဒီနားမလဲလို့ရှိရင်စကားသာပြောနေရတယ် communication မရှိဘူးဆိုတော့ communication breakdown ဖြစ်သွားပြီဆိုတော့နော်အဲ့တော့ဒေါသဖြစ်နေတဲ့လူတွေကဘယ်လိုပြောတတ်လဲဆိုတော့တစ်ဖက်ကလူကဘယ်လိုကြောင့်ဘယ်လိုဖြစ်တာပါလို့အကျိုးသိအကြောင်းသိရှင်းနေလို့ရှိရင်စိတ်တူတဲ့လူကဘယ်လိုပြောတတ်လဲမင်းရှာမရှိနဲ့ငါသိတယ်နားမထောင်တော့ဘူးသူမှ relaxed communication ဆိုတာမရှိဘူးသူ့ power နဲ့သူ့ weight နဲ့သူအနိုင်ကျင့်ပြီးတော့လုတ်ချင်လဲလုတ်ပြောချင်လဲပြောပြောလို့တော့ဖြစ်ပါတယ်နော်ဒါပေမဲ့ပြည်လည်မှုအစ်စ်ကိုတော့မရနိုင်ဘူးမိဘနဲ့သားသမီးတော်မှနိုင်လို့သာပြောလိုက်ကြည့်သားသမီးကကြွယ်ရကြရင်တော့ငါတနေ့နေ့တော့သူ့ငါပြန်တော်လှန်မှာပဲသူမြက်တယ်ငါလုတ်မှာပဲမတက်နိုင်လို့ဆိုတဲ့သဘောမျိုးရှိတယ်နော်အဲ့တော့တချို့သားသမီးတွေမိုက်တာဆိုးတာတနေ့ကပြန်မိဘကိုပြန်ပြီးတော့ punish လုပ်တာဒါကို in depth psychology နေနဲ့တခါလေးပြောလို့စိတ်ကူးတယ်အခုခေလူငယ်တွေဆိုးတာမိုက်တာဘာလို့လုံးဆိုတော့သူတို့ကိုလူကြီးတွေကလေးစားမှုယုံကြည်မှုတိတ်မရှိဘူး။ပြီးတော့သူတို့ရဲ့အရေးချင်းတွေကိုထွက်ပေါ်လာအောင်လမ်းရှာမပေးဘူး။ပြီးတော့သူတို့ဘောကသူတို့ကျင်းနိုင်မှုမရအောင်သူတို့ဘောကကျင်းအထင်မကြီးဘူးထင်သေးတယ်ဆိုတဲ့စိတ်တွေသူတို့မှရှိတယ်။အဲ့တော့ကိုယ့်ကိုယ်ကိုမကျင်းတတ်တဲ့အတွက်ကြောင့်ကိုယ့်ကိုယ်ကိုလည်းဖျက်ဆီးတယ်၊သူတို့ဘောကိုလည်းဖျက်ဆီးတယ်။ကိုယ့်ကိုယ်ကိုကျင်းတတ်အားရနေတဲ့လူကကိုယ့်ကိုယ်ကိုဘယ်တော့မှမဖျက်ဆီးဘူး။သူတို့ဘောကိုလည်းဘယ်တော့မှမဖျက်ဆီးဘူး။ဒါကြောင့်လူငယ်တယောက်ကိုလူကောင်းတယောက်လူတော်လူကောင်းတယောက်ဖြစ်စေခြင်းတယ်ဆိုရင်သူ့ကိုလေးလေးစားဆက်ဆံမှုသူအမားတွေကိုအရှက်မခွဲသင့်ဘူးပြောရဲဆိုတဲ့ခါမှာစဉ်းစားစားလေးပြောတင်တယ်ဆွေးနွေးတင်တယ် advice ပေးတဲ့ဘောမျိုးပေးတင်တယ်ဟို order ပေးတာမျိုးမဟုတ်ဘဲနဲ့ advice တဘောမျိုးနဲ့ပေးတင်တယ် aggravation makes you undisciplined it robs you of your view for priorities rankings and differences in significance တော့ဒါတိတ်ကြည့်နေလို့ရှိရင်ဘယ်ဟာအရေးကြီးတယ်ဘယ်ဟာအရေးမကြီးဆိုတာမခွဲတော့ဘူးအဲ့တော့မခွဲနိုင်တော့ဘဲနဲ့အရေးမကြီးတဲ့ကိစ္စတခုကိုပဲအုံကြီးချက်ပြီးတော့အကြီးကျယ်ဖောက်ခွဲလိုက်ပြီးတော့တကယ်အရေးကြီးတဲ့ကိစ္စကြတော့လုပ်ဖို့ရခြေမရတော့ဘူး။ပြောကျင်တဲ့ဥပမာလေးတွေကတော့အများကြီးပဲနော်။ Aggravation drives you to do senseless things. လုံးဝအဓိပ္ပာယ်မရှိတာတွေကိုလုပ်ဖို့ရဒေါသကတွန်းတယ်တဲ့နော်။အဲ့ဒါကိုရှင်းလုံးကကြားပုတ်ခဲ့တဲ့ဥပမာလေးတခုပြောပြကြတာပုံပြင်လေးသဘောပါပဲ။မွေးတကောင်ကိုပြားတကောင်ကခေါင်းကိုတုတ်တယ်။ဒါပြောဘူးတယ်လို့ထင်တယ်နော်။ပြန်မလှုပ်ဘူးနော်။သူဒီတိုင်းတုတ်ထားတယ်။အဲမွေးကပြားတုတ်တဲ့တန်းကိုမခံနိုင်ဘူးသူအန္တနာတယ်။အမျိုးမျိုးလှုပ်လှိုက်ကြည့်တယ်။လှုပ်မလားဆိုမလှုပ်ဘူး။မဆုံမလှုပ်တော့မွေးကဒေါသကြီးနေဘယ်လိုဆုံးဖြတ်လဲဆိုတော့မင်းတော့တိရစီမှာဆိုတော့လှဲစည်းလာတာကိုတွေ့တော့သူကလှဲဘိန်းအောင်တက်တဲ့ကိုခေါင်းထိုးပေးလိုက်တယ်။လှဲဘိန်းကကြိတ်ချိုက်တာပြားကတော့တခါတည်းကိုစစ်စစ်ညက်ချီသွားတာပဲ။မွေးကဘာဖြစ်သွားတော့မွေးလည်းတည်သွားတာပါနော်။ပြားသွားတယ်ခေါင်းပြားသွားတာ။တတိထားကြည့်သမ်းပါတခါလေကိုယ်သောတာကြောင့်ကိုလုံးမိတာအဲ့ဒါမျိုးဖြစ်မနေဘူးလားနော်အဲ့ဒါဒေါသရဲ့အပြစ်ကိုဟိုနားလဲပို့ရပို့မှာနော်အမှန်ကောင်းတယ်နော်ကိုယ်ကိုလည်းကိုဖျက်ဆီးတယ်သူတစ်ပါးကိုလည်းဖျက်ဆီးတယ် How much joy drive time and money does aggravation take from you day in and day out စိတ်ကြည်လင်မှုအေဂျင် drive ဆိုတာကလုပ်ချိန်ကံကြီးစိတ်ဝင်စားမှု time အချိန် money ငွေနော်တနေ့တနေ့ day in and day out ဆိုတာတနေ့ပြီးတနေ့နော်နေ့တိုင်းနေ့တိုင်းဒီဒေါသဒီစိတ်မကြည်မှုဟာကိုယ့်ရဲ့စိတ်ကြည်လင်အေဂျင်မှုလည်းဖျက်ဆီးတယ်လုပ်ချိန်ကံကြီးစိတ်ကိုလည်းပဲဖျက်ဆီးတယ်အချိန်ကိုလည်းအများကြီးကုန်ခန်းသွားစေတယ်ငွေလည်းအများကြီးကုန်ခန်းတယ်အဲ့တော့သူ့ကိုတော်တော်တတိထားမှာနော်ကိုယ့်ဘဝကိုအများဆုံးဖြုံးတီးပစ်နေတာသူပဲဆိုတာတော့ဒေါသဖြစ်တာနည်းသွားပြီးတော့စိတ်ကြည်လင်အေးချမ်းမှုနဲ့အချိန်အများရလာလို့ရှိရင်ဒီစိတ်ကြည်လင်ခြင်းအေးချမ်းမှုနဲ့ဒီ energy နဲ့ time ကိုတခြားကောင်းတဲ့နေရာမှာအသုံးချလို့ရတယ်။အဲ့တော့ conserve your energy cultivate a greater sense of responsibility towards yourself ကိုယ့်ရဲ့အင်အားကိုချွေတာပါမဖြုံးတိပါနဲ့ကိုယ့်ကိုယ်ကိုရှိတဲ့ကိုယ်မှရှိတဲ့ကိုယ်တန်ကိုကိုပို့ပြီးတော့ဟိုတောင်းယူပါတောင်းသိပါ greater sense of responsibility ဆိုတာအဲ့ဒါဘာလဲဆိုတော့ increase the expectations of your place upon your state of mind ငါစိတ်ကငါပို့ပြီးတော့ကြည်လင်အောင်အေးချမ်းအောင်ထားမယ်တောင်းတောင်းကိစ္စနဲ့ငါစိတ်ကြည်လင်မှုအေးချမ်းမှုကိုအပြတ်မခံဘူးငါစိတ်ကြည်လင်မှုအေးချမ်းမှုပြတ်သွားလို့ရှိရင်ငါဟာကိုယ့်ကိုယ်ကိုမှတောင်းမကြရရောက်တယ်သူပြောတဲ့စကားအတိတ်ပဲနည်းနည်းအတိတ်ပဲကောက်နေတာနော်ကိုယ့်ပေါ်မှာကိုယ်တောင်းဝန်ရှိတယ်နော်အဲ့ဒါဘာလဲဆိုတော့ကိုယ့်ဟာကိုစိတ်ချမ်းသာအောင်နေဖို့ကိုယ့်စိတ်ချမ်းသာအောင်ကိုယ့်ဟာကိုနေဖို့ရကိုတောင်းအောင်အဲ့တော့ကိုယ့်ဟာကိုစိတ်ချမ်းသာအောင်မနေဘူးဘယ်သူတောင်းအောင်ပြက်တယ်ကိုယ်ဘက်တောင်းအောင်ပြက်ွက်တာနော်
အဲ့ဒါနားလဲပို့ရနော်ဒီစကားကိုသိချစမ်းပါလူတွေလိုပြောကြဆိုတော့နင်တို့ကြောင့်ငါစိတ်ဆင်းရတာနင်တို့ကငါ့ကိုစိတ်ဆင်းရအောင်လုပ်နေတယ်ဒီလိုပြောကြတာနော်အမှန်တော့အဲ့ဒါမှားနေတယ်ငါဟာငါစိတ်ချမ်းသာအောင်မနေတတ်တာလို့ပြောရင်ပုံမှန်တယ် Don't destroy yourself by constantly being worried and aggravated နော်အမြဲမပြတ်တောကတွေဖြစ်ပြီးစိတ်တူနေခြင်းအပြင်မိမိကိုယ်ကိုမိမိမဖြစ်စည်းပါနဲ့ The time to put an end to the aggravation is ဒေါသကိုအဆုံးသတ်ဖို့ရအချိန်ဘယ်အချိန်လဲဆိုတော့ is today this very moment ဒီနေ့ဒီအချိန်ပဲဒီအချိန်မှာဒေါသကိုငြိမ်းချအောင်လုပ်ဖို့ရအချိန်အဲ့ဒါလေးကိုသတိထားဖို့ရအချိန်တိုင်းအချိန်တိုင်းကဒေါသဖြစ်မလာအောင်ဖြစ်လာရင်လည်းပဲဒေါသကိုငြိမ်းချအောင်လုပ်ရမယ်အချိန်အဲ့တော့မြတ်စွာဘုရားတဒောသံဝါစိတ်တံတဒောသံစိတ်တံတိပဇာနာတိလို့ဒီလိုဟောထားတာမှာနော်ဒောသစိတ်ကိုဒောသစိတ်ကိုယူတိဤဆိုတာဘယ်အချိန်မှသိရမှာလဲဖြစ်တဲ့အချိန်မှသိရမှာနော်မဖြစ်ခင်ကြိုသိလို့လည်းမရဘူးဖြစ်ပြီးမှနောက်သိလို့လည်းမရဘူးတိုးတော့ဖြစ်ပြီးမှနောက်ဒါကိုတွေးပြီးလို့စိတ်ဆိုးနေသေးတယ်ဆိုရင်တော့အဲ့ဒီအချိန်မှဖြစ်နေစိတ်ဆိုးတာကိုသိရမှာနော်အဲ့တော့ကြိုသိလို့မရဘူးလို့ဆိုပေမဲ့လည်းပဲအချိန်ဤတစ်ခုမှဆိုတော့ဥမာမနက်ဖန်ကလူတယောက်နဲ့တွေ့ရတယ်သူကငါကိစ္စတခုခိုင်းတာလေအဲ့လူကအဲ့ဒီကိစ္စကိုမလုပ်သေးဘူးမလုပ်သေးတော့အဲ့လူနဲ့တွေ့ရင်စိတ်ထမဘယ်လိုနေမလဲမကျေနပ်မှုတော့ဒါရှိနေပြီနော်ရှိနေတော့သူနဲ့မတွေ့ရင်လည်းစိတ်ထမမောင်းတင်တာပြီဒီလူတွေ့ရင်တော့ငါကတော့ပြောအောင်ပြောရတော့မယ်နော်အဲသူနဲ့မတွေ့ရင်လည်းတည့်ရနှစ်ကကြိုးပြီးတော့စိတ်ထမသူ့ကိုရန်တွေ့နေပြီအဲ့ဒါမျိုးနဲ့ပဲအင်အားဘလောက်ကုန်သွားလဲအချိန်ဘလောက်ကုန်သွားလဲနော်အဲ့တော့တကယ်သူနဲ့တွေ့တဲ့ခါကျတော့ပြောကြည့်ဆိုကြည့်လို့ရှိရင်ကိုထင်းတို့မဟုတ်တာဖြစ်ရှင်နေဖြစ်နေပြီ။ကိုထင်းတို့ဟုတ်ရင်တမကြိုတင်ပြီးတော့ဒီလောက်ကြီးဒေါသဖြစ်နေတာဘယ်သူမှနင်းတာလဲ။ခုမှပဲနင်းတာလေနော်။အဲ့တော့ဒေါသဖြစ်တိုင်းဖြစ်တိုင်းအဲ့ဒီဒေါသကိုတခြားကြည့်ပြီးတော့ချက်ချင်းချင်းချောင်းလို့ပါ။အချိန်တော့အခုဒီလောက်ပဲရလို့ဒီလောက်နဲ့တော့